တမနဲ့တက်ကခေါင်းဆောင်ပါဗျာဒီဆူးမောင်ပါเนาะသူလည်းရှိတယ်နောက်တစ်ခါကျတော့တမခွန်တက်တက်ရှောင်းဝေတော့เนาะသူခေါင်းဆောင်ဟိုဝိုင်းချန်ဟိုဝိုင်းချန်ဆိုင်เนาะအဲသူခေါင်းဆောင်ဝိုင်းချန်ဆိုင်ပါဒါသူတို့နာမည်တွေအဲ့ဒီအားလုံးကတော့ကျွန်တော်တို့အာမင်ပေါ့ဗျာเนาะအဲ့လိုမျိုးဖြစ်သွားတယ်ဟိုခရစ်တော်နိုင်အိပ်ပျော်သွားကြပြီမင်္ဂလာပါခင်ဗျာ The Promise Time YouTube Channel နဲ့အားလုံးကိုကြိုဆိုပါတယ်ဒီနေ့တင်ဆက်ပေးမယ့်ဗီဒီယိုလေးကိုကျွန်တော်နဲ့တွေ့လိုက်ကြအောင်နော်မင်္ဂလာပါဗျာအားလုံးကျမ်းပါစေချမ်းသာပါစေပိုင်ရဲကိုမျက်နှာမြင်လို့ပိုင်ရဲကိုအထံကြိုင်အားလုံးကြောက်ရှိပါစေဗျာဒီနေ့24ရက်6လ2024အခု9နာရီ7လောက်ရှိပြီတိုက်ပြောနေတာဖြစ်ပါတယ်အဲအခုက7မြို့နယ်ပေါ့နော်စင်ပြူကျွန်းမြို့မှာစလင်းစလင်းစီပြူကျွန်းမြို့မှာမနေ့4နာရီတည်းကတိုက်ပွဲစားဖြစ်တယ်စားဖြစ်ပြီးတော့ဒါတက်တဲ့တက်ကနွေတမဲတရာအရှိတ်ဘက်မှာစီဗီကျွန်းဘက်အချမ်းပေါ့နော် PDF ကနွယ်တမင်တရားရဲ့အနောက်ဘက်ကမ်းဘက်မှာဒါအခုချိန်ကြီးဖြစ်နေတော့เนาะဒါအခုချိန်ကြီးဖြစ်နေတော့ကိုအေးတဲ့အဲတရားပေါ်မှာဗရက်တွေကမိုင်းတွေထောင်ထားပြီးတော့တရားကိုပိတ်လိုက်တယ်အဲဗရက်တွေကတရားပေါ်မှာမိုင်းတွေထောင်ပြီးတော့တရားကိုပိတ်လိုက်တယ်ပြီးတော့သာရွာထဲမှာအထိတဲ့တိုက်ပွဲတွေကဖြစ်နေပြီးတော့ဗရက်အင်အားများတယ်နော်ဗရက်အင်ရများတယ်ရန်သူခွေးဗရက်တွေကဟောရန်သူတွေကဘယ်ကနေရောက်ရှိလာလဲဆိုတော့ဒီငားလင်းဘက်နဲ့ငလိုင်းတွင်းရွာတွေဘက်ကနေပြီးတော့မှအင်အားအများကြီးပဲစုဖွဲ့လာပြီးတော့ခြေတက်လာခဲ့ကြတယ်မိမိဒါတရင်ရရှိလာပြန်တော့စလင်းတက်ကိုလည်းဒါစစ်ကူတောင်းတော့တရဲချင်းရွာဘက်ကနေပြီးတော့စုဖွဲ့ထားတဲ့ဗရက်တွေကြောင့်ဒါအင်ဟိုနည်းနည်းတိတ်ပြီးတော့စလင်းတက်ကဒါအကူကြီးမပေးဘူးလို့ဖြစ်နေတယ်နော်အင်းတင်ဖြစ်နေအထက်ဌာနကသတင်းပို့ထားတယ်ပို့ထားပြီးတော့လိုအပ်တဲ့ဖြစ်ကူစစ်ကူတွေရရှိဖို့တဲ့စီစဉ်ဆောင်ရွက်နေတော့ဆောင်ရွက်နေပါပြီဒါမဲ့ဆက်လက်တော့စောင့်ကြည့်ရအောင်နော်အခုစလင်းမှာတိုက်ဝဲတွေဖြစ်နေတယ်ဆိုတော့အဲ့ဒါကိုတော့တည်တည်ကြာကြာတမလုံးနေနေရတော့ဒါကျွန်တော်ဒီကနေပြောကြလိုက်ကြပါတယ်မနေ့ကြလို့ကျသတင်းကောင်းကြားခြင်းနဲ့ဗျာအဲ့ဒါလေးတော့ပြောခြင်းနဲ့အဲမနေ့ကလာရှိုးမှာဟလားဖူလိုက်တို့ရထိုက်တို့မှာဘုံကျဲတဲ့အဲနှလုံးဒေးလုံးကျဲတဲ့ပေါ့ဗျာအဲ့ဒီမှာဟာထိသွားတာဒါကျွန်တော်ကိုကန်းဆိုအယောက်20ကျော်လောက်ရှိတယ်အယောက်20သူတော့ဘလို့အယောက်20ကျော်ရှိတယ်ကျွန်တော်ဒီဘက်ကသတင်းပေးတယ်ဆိုတော့အမာတွေပေးတာအပြော့မရှိဘူးကျွန်တော်တန်ဖိုးတွေမြင့်အောင်လုပ်နေရတာအဲ့ဒီမှာဗလားတမဟာသူတို့ကိုကန်းမှာဆိုဗျာတမ1-1တို့3-1တို့4-1တို့5-1တို့6-1တို့ဆိုတာရှိတယ်ကိုကန်းကမှသူဖွဲ့စည်းထားတာအခုကသူတို့ကဒီကိုဘာလို့လဲဆိုတော့ခွန်တက်တက်နဲ့ရှစ်တက်တက်ထပ်ပြီးတော့တိုးချက်ပြီးဖွဲ့စည်းဖို့ရောက်လာတာဖွဲ့စည်းဖို့အတွက်အစည်းအဝေးကျင်းပဖို့ရောက်ရှိနေကြတယ်သူတို့တွေအားလုံးအဲ့ဒီမှာဟိုဘယ်လိုပြောမလဲတမန်1-1ကတမန်1-1ကခေါင်းဆောင်ပါဗျာဒီဆူးမောင်ပါเนาะသူလည်းရှိတယ်နောက်တစ်ခါကျတော့တမန်ခွန်တက်ရှောင်းဝေတို့เนาะသူခေါင်းဆောင်ဟိုဝိုင်းချန်ဟိုဝိုင်းချန်ဆိုင်တို့เนาะအဲသူခေါင်းဆောင်ဝိုင်းချန်ဆိုင်ပေါ့ဒါသူတို့နာမည်တွေအဲ့ဒီလေအားလုံးကတော့ကျွန်တော်တို့အာမင်ပေါ့ဗျာတော့အဲ့လိုမျိုးဖြစ်သွားတယ်ဒီကိုခရစ်တော်နိုင်အိပ်ပျော်သွားကြပြီအယောက်20ကျော်တဲ့မှာဒီတကက်ခေါင်းဆောင်အကြီး3ယောက်4ယောက်ပါသွားတယ်အဲအဲ့ဒါလေးလည်းကြောကျင်တယ်ကျန်တာကတော့နည်းနည်းကာကွယ်ဆောက်ရှောက်တဲ့လူပေါ့နောက်လာရှိုးအဲ့မန်အိုင်းဝင်တိုင်းအရာတဲ့မှာဆိုဒီကောင်တွေအုပ်စုလိုက်ရှိတယ်နော်ဒီကောင်တွေအုပ်စုလိုက်ချက်မနေ့ကတော့တရင်တွေတော့ဒီတွေကျွန်တော်စူးစီးပြီးတော့ပို့တာရှိတယ်ဘယ်နေရာမဲကြမလဲတော့မသိဘူးသူတို့အခုချိန်မှာပြောင်းတော့မိမလားပြောင်းရလေပြောင်းတဲ့အချိန်မှာဒါကဟောင်းနေပေါ့အေးစိဖြစ်မဲ့ဟာမျိုးလေးတေးကြမဲ့ဟာမျိုးလေးကတော့ပြန်လာမှာပေါ့နော်ဘာဖြစ်လို့လဲဆိုတော့ပြည်သူတွေကအေဂျင့်နေခြင်းတဲ့သူတွေပြည်သူညားတယ်အဲ့တော့သူတို့မရှိမှအေဂျင့်မှာသူတို့ရှိနေတော့လာနေမှာပဲချာနေမှာပဲအဲ့ဟိုတယ်တွေတော်တော်များများလာရှုံမှာပြုတ်ထွက်သွားလိမ့်မယ်နောက်ဟိုတယ်တစ်ခုဆိုမြေအောင်ခန်းရှိတာဆိုကျွန်တော်သိထားတယ်ကျွန်တော်တို့အဲ့မှာလမ်းတင်မိတာတယ်အဲ့ဒီမှာဟိုတယ်အောက်မှာမြေအောင်ခန်းထဲမှာဆိုရင်အကုန်လုံးလူတွေရှိတယ်ဆိုတာသိထားတယ်အဲ့တော့ကျွန်တော်ကတာစီနာစီတော့မဟုတ်ဘူးတိုင်းပြည်အေဂျင့်မို့လို့လေခင်ဗျားတို့ဘက်ကဘလို့နည်းနဲ့မဆိုကိုယ့်ဘက်ကိုလာချောင်းနေဖဲကိုယ့်နေမှာကိုနေလို့အေဂျင့်တော့ကျင်တတ်တယ်အဲ့လိုမှမဟုတ်ဘူးနဲ့ဒီလိုမျိုးပဲတိုင်းရင်ခိုင်နေမှာဆိုရင်ဒါစိတ်မကောင်းစရာတွေတရင်ဆိုပဲစိတ်မကောင်းဝင်မှာလဲကျွန်တော်ကပြောရမှာပဲနော်ဒါတက်မလို့တော့နိုင်နေကျင်တာဘာဖြစ်လို့လဲဆိုတော့ပြည်သူတွေအေဂျင့်ကျန်တဲ့သူ့နေရာသူပြန်ရောက်စေချင်လို့ပဲနော်ရခိုင်မှာဆိုလို့ရှိရင်မောင်းတော်တို့ဘာတော့ပူစီတောင်တို့မောင်းတော်တို့မှာဆိုအေးရတိုက်တယ်တိုက်ပြီးသွားလို့ကျအဲ့နေရာမှာရှိတဲ့ရက်ကွက်နေတဲ့ပြည်သူတွေမှာတကယ်အင်ကြီးအင်ကောင်းတွေဆိုရခိုင်ရဲ့အေးရဲ့သူတို့အရာကြီးပါသနာတွေအကုန်နေတယ်ဘာဖြစ်လို့ဆိုအစိုးရလက်ထက်ကသူတို့တိုက်ယူတာသူတို့ဒီမြေညာအသူအကုန်ပိုင်ပြီးဆိုပဲဖြစ်ပြီးတော့ဒီပြဿနာတွေရှိတယ်ဒါပေမဲ့ပူစီတောင်တို့မောင်းတော်တို့မနေ့ကတော့ချတယ်မှာကျွန်တော်သတင်းမပြောတာကြီးချနေတာပဲ23နှစ်ကလည်း3လုံးလုံးကျဲပလိုက်တယ်သူထိခိုက်မှု1500ရှိတယ်400လောက်ရှိတယ်အေးရခိုင်နေအိုးဘယ်22ရက်နေ20ရက်နေကလည်းချတယ်ကျွန်တော်ကသတင်းနာမပြောတာချတယ်
ဒါပေမဲ့ရခိုင်တွေကိုကျွန်တော်ကဟိုလာချုပ်ဘက်ကိုတိတ်ပြောနေတာများတယ်လာချုပ်ဘက်ကကျွန်တော်အရန်ဖီဖြစ်နေတဲ့နေရာရခိုင်ကကျွန်တော်ဖီမဖြစ်ဘူးဘာဖြစ်လို့ဖီမဖြစ်လဲဆိုလို့ချင်းရခိုင်မှာကဟိုရှင်းရှင်းပြောလို့ရှိရင်များဟိုရခိုင်ရဲ့တိုင်းမှုတွေရခိုင်မှာရှိတဲ့ဟိုတက်မှမှုပါနော်ตัวตําหมูกว่าบิวหมูก็ไม่ชื่อออกถ้าบิวหมูก็ชอบไปตําหมูชื่อเก๋เอาล่ะไอ้อะไรเนี่ยอลุ้มไม่ลุ้มတော့ต่ายนี่ปัดอ่ะอลุ้มไม่ลุ้มတော့ต่ายนี่ปัดอ่ะอลุ้มไม่ลุ้มโหลแล้วตันပြီးတော့ကျွန်တော်เนี่ยตัดနိုင်น่ะကျွန်တော်ลุ้มไปได้だใบแม้ตําหมูก็แล้วถ้าตรุลุ้มได้ลุ้มได้ตาต่งเนี่ยอะแล้วยะไข่တော့ก็တော့เนเน่ลีတော့ဒီဘက်ကိုတိတ်ပြီးသွားရင်တော့ရခိုင်တိတ်မှာဘာလို့ရခိုင်အကျန်းဖက်ဆိုတာတေးကြအကျန်းဖက်မှန်ကိုတိအောင်လို့လဲသူတို့ကသူဒီတိုင်းသရတာရှိတယ်နော်တမ်းတော်သားတွေလည်းဒါဒီလိုပဲရှင်ရဲ့ဒုက္ခပါရန်ရှိရဆိုတာဒါလေးချင်းနဲ့တိုက်ပေါ့ဗျာတိုင်နဲ့လေးချင်းဒါပိုင်ရဲကွာဒီစကားမျိုးပြောလို့မင်းကိုယ်တိုင်ဒီနားမှာမရှိလို့ဖြစ်တာပါလို့ပြောမဟုတ်ပါဘူးဗျာကျွန်တော်ကိုချင်းစားပါတယ်နော်ကျွန်တော်လည်းတန်းနိုင်တဲ့လောက်ကိုဒီဘက်ကကျွန်တော်ခွန်ကျွန်တော်အားနဲ့မပြောတာပါရှိတာပါကျွန်တော်လုံနေပါတယ်ကျွန်တော်ခွန်ကျွန်တော်အားနဲ့ကျွန်တော်အမြဲတမ်းသတင်းတွေပို့ပေးတယ်သတင်းတွေတင်ပေးတယ်ရခိုင်ပြည်နယ်မှာစားဟိုရှင်းရှင်းပြောလို့ရှင်များကျွန်တော်တို့ကအမှရှိတဲ့တက်မသားတွေစားတော့ဖို့ဒုက္ခရောက်နေပါလို့ပြောဖြက်လေးဖြက်အဖြက်ခဏများအဲတစ်ဖက်အေရဝိုင်းတာမယ်အဲ့နေရာတဲမှာအကုန်လုံးကအေရဝိုင်းတာရှိတယ်ရခိုင်မှာကရှင်းရှင်းပြောလို့ရှင်ရခိုင်ကဘယ်သူမှမယုံအောင်ဘူးเนาะတော်တော်များများသူတို့တွေကဘယ်လိုသွေးကြည့်နေတာမသိဘူးဗမာတွေကတော့အကုန်လုံးကိုချစ်တယ်ဗမာတွေကအကုန်လုံးမုန်းတယ်เนาะတို့ရခိုင်တိုင်းရင်းသားတွေမှာအနှိတ်ကုတ်ခံတာမဟုတ်ဗမာတွေလည်းသူကအကုန်နှိတ်ကုတ်ခံနေကြတာပဲတိုင်းနာနေမှာမဟုတ်ဘူးအစိုးရတော့တီးတဲ့အတိုင်းပဲငါတို့ကဘယ်ဘက်ကမှမလိုက်ဘူးเนาะနှိတ်ကိုခံနေကြပါဗမာလည်းဗမာလည်းအောင်နှိတ်ကိုခံနေကြပါမင်းတို့တိုင်းနာလည်းတိုင်းနာလည်းနှိတ်ကိုခံနေကြတာပါအဲ့တော့ဟိုရှင်းရှင်းပြောလို့ရှိရင်ဘယ်ဘက်ကမှမလိုက်ဘူးเนาะကိုတော့ဒါပြောလိုက်လို့ရှိရင်ရိုးသားသားပဲပြောတာရင်းထဲမှာရှိတာပဲပြောတာအဲ့တော့တပ်မတော်သားတွေအနေနဲ့လည်းပြောနေတာတိုင်းနေချင်းလေးချင်းနဲ့တိုက်ကျွန်တော်တက်မလို့သားလေးရိတ်ခါမရှိဘူးငတ်နေပါရဲ့အထဲမှာဟိုဘာလဲဒဏ်ရာရသည်စစ်သူတွေအများကြီးပြောလာမကဲတော့လာပါညာဆိုတဖက်အေရတိအဲ့မှာခင်ဗျားတို့ဝိုင်းပြီးကြိတ်ခင်ဗျားတို့အဲ့မှာဘွားတွေပြက်သေးဖြစ်ကုန်နေတယ်အဲ့တော့ရခိုင်เจ้าကိုကျွန်တော်မပြောတော့နားလေပြီပါနော်ကျွန်တော်ဟိုတော်လာတော့လာဖုန်းနဲ့တော်လာတစ်မျိုးဒီ Viber မှာပြောတာတစ်မျိုးဒီ Messenger message တွေမှာဝင်ပြောတာတစ်မျိုးပြောနေတယ်လေပြောရင်ကျွန်တော်လူတွေသိမှာပေါ့အဲ့တက်မလို့သားလေးသိမှာပေါ့တက်မလို့သားလေးအဲ့လိုဖြစ်ရခိုင်ကြိတ်လိုက်မှာပေါ့အဲ့အရာလေးတော့နားလည်ပြီးပါဗျာကျွန်တော်တို့ပြုတ်ွက်ကျွန်တော်တိသွားပြီလျှို့ွက်လုပ်ပြီးပါတယ်အဲ့ဒါလေးတော့ကျွန်တော်ပြောပြရစီနော်အဲအခုကတော့တက်မလို့အဲ့လိုအကြောင်းနေကျွန်တော်ဘာတော့မှမပြောတာဘာလို့လဲတက်မလို့ရှုံးနေဆိုတော့ဘယ်နေမှမရှိဘူးဒါတိုင်နဲ့လေးချင်းကြောက်ကြတတိရှိမှခိုင်းမှကိုင်းမှချမယ်ဒီကောင်လေးကိုဖြုတ်မယ်ဒါပဲကျွန်တော်လိုချင်တာဟုတ်တယ်မလားကျွန်တော်အတန်မသားလေးငတ်နေအာကြီးဘာဖြစ်ပါညာဗျာဘာမှလို့ဘာတိုင်းမရှိဘူးချက်တက်မှအဲ့ဒါမှမရှိဘူးအညံ့ခိုင်းဆိုတာလည်းမရှိဘူးလမ်းပြူတော်ဆိုတာမရှိဘူးဟုတ်တယ်မလားအလံပြူတော်ဟိုဘက်တော်ခုန်တော်ခုတာပဲဒါရိုးရိုးလေးပဲအဲ့တော့ကျွန်တော်ပြည့်ပြည့်စုံစုံလေးပဲစကားပြောခြင်းပါလေကျွန်တော်တက်မတော်သားတွေကျွန်တော်တို့ချစ်တဲ့ကျွန်တော်တို့နိုင်ငံကိုကာကွယ်ပေးနေတဲ့တက်မတော်သားတွေမဆုံးရှုံးစေခြင်းနဲ့ဆန္ဒတစ်ခုနဲ့တချို့နေရာတချို့စကားတွေကိုမပြောပြခြင်းဖြစ်ပါတယ်လို့ပဲပြောပြရစီအားလုံးတည်နေပါလို့လည်းတည်တယ်လို့မျိုးနိုင်တယ်လို့အားနဲ့လုံနေပါတယ်ဆိုတဲ့အကြောင်းပြောနေအားလုံးကျမ်းပါပါစေချမ်းသာပါစေမနေ့ကတရင်ကောင်းပြောပြရမယ်မနေ့ကတော့ဒါပနီယာဆိုတာလေးတွေကျွန်တော်တို့လမ်းကြောင်းလေးရှိပါတယ်အဲ့ဒါလေးကိုပြောနေပဲအားလုံးမနေ့ကတရင်ကောင်းစောင့်နေပါလို့ပြောနှုတ်ဆက်ပါတယ်ဗျာအတရင်ကောင်းစောင့်နေပါဆိုအမြန်အေးချမ်းစီခြင်းလို့ပြောတာပါဗျာတစ်ဖက်လူတာစင်နာစီမရှိဆိုတော့နားလည်းပြေးပြေးလို့ပါတယ်ကျမ်းကျမ်းပါကြပါစေမေရှေတော့မေရှေတော့ပါပမလာဘူးမမလာဘူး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 မလာဘူ
Okay, ba. Di video ni, cunon ni dua lagi video tu, alam tu cunon aku cheese tu dimare. Ini cunon ya channel ni subscribe ba, alu cunon langsung cemar kamyah.